ဒီစမလာဆိုမြန်မာပြည်မှာခီးတော့ဖို့အခေါင်းဆော့အချိန်ပဲလို့လူတိုင်းနှိပါပြောကြတယ်နော်ဒါပေမဲ့တကယ်တမ်းရောယာတီဥတုကဘလို့ရှိလဲမြန်မာပြည်ကနေရာဒေသလိုက်ယာတီဥတုကတော်တော်ကွာတော့လေဆိုတော့ဒီတစ်ခေါက်မှာဒီဇင်ဘာလရဲ့ယာတီဥတုကိုအချက်လက်လက်နဲ့တေးချက်လက်တူးရကြည့်ကြအောင်အပူပိုင်းနိုင်ငံတစ်ခုမှာဆောင်းရာသီဆိုတာဘယ်လိုမျိုးလဲစဉ်းစားကြည့်ဘူးလားဒါကလေတာမိုမီတာမှာပြတဲ့ကဏ္ဍတွေတဲ့အများကြီးပို့ပါတယ်တောင်ပေါ်ကစိတ်ခနဲ့ထစ်သွားစေတဲ့အရေးတကနေကိုင်းချီကနွေးနွေးထူးထူးလေးထစ်နေတဲ့ခန်းစားမှုအထိတနေရာနဲ့တနေရာလုံးဝကိုမတူတာကွာကဲဒီဇင်ဘာလနဲ့ကိုတမထွားခေမှာမြန်မာနိုင်ငံယာရီဦးပုံစံရေပေါ်ရက်ကိုအရင်ဆုံးအချမ်းဖြေးလေးကြည့်လိုက်ကြအောင်ဒါမှခြုံငုံပြီးမြင်သွားမှာလေအဓိကအပြင်တော့ယာရီဦး၃မျိုးရှိတယ်ပေါ့မြန်မာနိုင်ငံကယာတီဥတုရတော်တော်လေးစုံလင်တဲ့နိုင်ငံပါတောင်ပိုင်းဘက်ကိုကြည့်လိုက်ရင်အပူပိုင်းမုတ်တုံယာတီဥတုအပူအဆိုးများတာပေါ့မြောက်ပိုင်းဘက်ကိုတက်သွားရင်တော့ဆိုးဆိုးတဲ့တမပိုင်းယာတီဥတုဘက်ကိုရောက်သွားရောအဲ့လိုယာတီဥတုစုံတွေကွဲပြားနေတဲ့ကြောင့်ပဲဆောင်းယာတီကိုဖြတ်တန်းတဲ့အတွေ့အကြုံကလည်းတနေရာနဲ့တနေရာတခြားစီဖြစ်နေရတာပါကဲအခုကျွန်တော်တို့ရဲ့အဓိကစက်ကောင်ဖြစ်တဲ့ဒီဇင်ဘာလအကြောင်းကိုရောက်လာပါပြီဘာလို့ဒီဇင်ဘာလကိုခရီးသွားတဲ့အအကောင်ဆုံးအထွတ်အထရာဒီလိုတက်မှတ်ထားကြတယ်လေအခြေကတော့ရှင်းပါတယ်ဒီဇင်ဘာလဆိုတာကအေးများပြီး6တွဲပဲဆောင်းရသေးရဲ့အလဲဘဟုမှာကြားရောက်နေတာကိုဆိုလိုတာကမိုးရွာမှာကိုစိတ်ပူကြမလို့တလောက်ပဲအပူချင်းကလည်းတာတာယာယာလေးဆိုတော့ခရီးသွားဖို့ပဲဖြစ်ဖြစ်အပြေးထွက်လျှောက်သွားလဲဘဖို့ပဲဖြစ်ဖြစ်အကောင်းဆုံးအခြေအနေတွေကိုပေးစွမ်းထားလာပေါ့ကဲဒါဆိုမြလာပြီးတခွင်ကို virtual tour လေးတပတ်လောက်လေ့ကြည့်ရအောင် data တစ်ခုနဲ့တစ်ခုဒီဇင်ဘာလရဲ့အရာသာဘလောက်တောင်ကွာခြားသွားလဲဆိုတာကိုကြည့်ကြမယ်။တောင်ပေါ်ကအရေးတဲ့နဲ့ကန်ရိုတန်းကနှွေးထွေးမှုဒီနှစ်ခုကြားကကွာခြားချက်ကတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းပါပါ။ဒီဇာတ်လေးကိုကြည့်လိုက်တာနဲ့ကိုကွာခြားချက်တွေကရှင်းနေရောပဲ။မြောက်ပိုင်းတောင်တန်းဒေသလေးကိုအရင်ကြည့်ရအောင်။အပူချိန်ကစနကနေ19 degree centigrade လောက်ပဲရှိတယ်။ဒါကတကယ်ကိုအေးတဲ့ကာလကောင်းကင်ကြီးကလည်းကြီးလည်နေပြီး6သွေးနေတာမျိုး။အလဲပိုင်း6သွေးဒေသပဲဆင်းလာရင်တော့အပူချိန်ကနည်းနည်းပြန်တက်လာပြီးတာတာရနေလို့ကောင်းတဲ့20ကနေ24 degree လောက်မှရှိတယ်။ကန်ယိုတန်နဲ့မြေဝါကျွန်းပေါ်ဒေသတွေကတော့အတော်လေးကွဲထွက်သွားပြီ။နေခေဘက်မှာနွေလေလေး28ဒီဂရီလောက်ရှိပြီးညဘက်ကျရင်ကအေးမြတဲ့20ဒီဂရီလောက်ကိုပြန်ကျသွားတတ်တယ်။အေးတယ်လို့ပြောတဲ့နေရာမှာအစွန်းစွန်းကတော့တောင်ကြီးမြို့ပါပဲ။ကြည့်ပါဦးဒီဇင်ဘာလမှာပြင်းပြအနှိမ်ဆုံးအပူချိန်က8.9 degree centigrade ပဲတဲ့။တကယ်ကိုတောင်ပေါ်ဆောင်ရဲ့အရာသားစစ်စစ်ကိုအပြည့်အဝခံစားရမယ့်နေရာပေါ့။ဒါပေမဲ့တစ်ဖက်မှာလည်းကြည့်လိုက်အောင်။အလဲပိုင်းကပြင်မြို့မှာတော့ပြင်းပြအမြင့်ဆုံးအပူချိန်က29.8 degree centigrade 30နီးပါပဲဆောင်းရသည်လို့မထင်ရအောင်နော်ဒါကမြန်မာနိုင်ငံရဲ့ယာဒီဥတုကတနီနာနဲ့တနီနာဘလောက်ထိကွဲပြားနေတယ်လဲဆိုတော့အထင်ရှားဆုံးပြနေတဲ့သက်သေပါပဲဒီဇင်ဘာလရဲ့နောက်ထပ်အဓိကအမှတ်အတစ်ခုကတော့6တွေ့မှုပဲမိုးရွာမှာကိုလုံးဝစိတ်ပူစရာမလိုတော့ပဲဥပမာပြောရရင်မလိမှာဆိုတလားလုံးမှာမိုးရွာတာက3.1ရပဲရှိတယ်မြကြီးနားလိုမြောက်ပိုင်းစွန်းကမြို့မှာတော့မိုးရေချိန်ကတလားလုံးမှာ9မီလီမီတာပဲရှိတာဆိုတော့ခရီးသွားအစီအစဉ်တွေပြက်မှာကိုစိတ်ပူစရာမလိုပဲလွတ်လွတ်လပ်လပ်သွားလာလို့ရတယ်လားပေါ့အပူချိန်နဲ့မိုးရွာတာမရွာတာအပြင်တခြားစိတ်ဝင်စားစရာကောင်းတဲ့မိုးလေဝသအချက်တွေလည်းရှိသေးတယ်ဥပမာနေရောင်ခြည်ဘယ်လောက်ပြင်းလဲနေတာဘယ်လောက်ရှည်လဲနောက်ပြီးမထင်မှတ်ထားတဲ့အားအသင့်စရာတွေမုံတိုင်းလိုမျိုးပေါ့ဒါတွေကလည်းအရေးကြီးပါတယ်ဒီဇင်ဘာလကနေတာတယ်ဆိုပေမဲ့တခုရှိတာကနေထားတဲ့ကတစ်နှစ်လုံးမှာအတိုးဆုံးအချိန်ဖြစ်နေတတ်တယ်။မြမတည်တဲ့မြောင်နဲ့တောင်မတောင်အဲ့ဒီနေလင်းရအောင်ရတဲ့အချိန်ကကွာတယ်တဲ့။မြောက်ပိုင်းကမီထီလာမှာဆို17နာရီမပြည့်တပြည့်ပဲနေလင်းရအောင်ရချိန်မှာတောင်ဘက်စွန်းကမင်းမြမကျတော့17နာရီခွဲလောက်ထိရတယ်နိုင်မဲ့လောက်ခွာနေတာပေါ့။ရာဒီဥတုကအေးတယ်ဒါရတယ်ဆိုပြီးနေဘူးတဲ့ထွက်တဲ့အခါတတိထားဖို့လိုပါတယ်။နေအောင်ချီရဲ့အနေကရှိနေတော့မယ်။ခရမ်းလွန်ရောင်ချီအညုံကင်း UV index ကိုကြည့်လိုက်ရင်မုံရွာမှာ6ရှိလေရန်ကုန်မှာ8မိမှာဆိုရင်အဆင့်10အထိကိုမြင့်တက်နေတာဒါကအလုံးမြင်မာတဲ့အဆင့်နော်ဆိုတော့ sunscreen လင်းဖို့တော့မမေ့တင်ဘူးပေါ့အခုမုန်တိုင်းအကြောင်းလေးနည်းနည်းပြောကြမယ်အဲ့မတိုင်ခင်မှာစကလုံးလေးတစ်ခုကိုအရင်ရှင်းပြချင်ပါတယ် deep depression နဲ့မြန်မာလိုဆိုရင်တော့အားကောင်းသောမုန်တိုင်းငယ်လို့ခေါ်ကြတယ်ဒါကဘာလဲဆိုတော့ cyclone မုန်တိုင်းအဆင့်လောက်မပြင်းထန်သေးပေမဲ့လေပြင်းနေပါလာတဲ့မိုးလေဝသ system တွေမျိုးပါပဲဒီမှာအန်အိုးစရာကောင်းတဲ့အချက်တစ်ခုလာပြီဒီဇင်ဘာလို6သွေးရဒီမှာတော့မုန်တိုင်းအန်ဒီကရှိနိုင်တယ်တကယ်ဖြစ်ခဲ့တာနော်ဥပမာအနေနဲ့2019ခုနှစ်ဒီဇင်ဘာလတော့ကဘင်္ဂလားပင်လယ်အော်မှာအခုနကပြောတဲ့ deep depression တခုဖြစ်ခဲ့တဲ့မှတ်တမ်းရှိပါတယ်ဒါကြောင့်ရာသီတူဆိုတာဘယ်တော့မှတသမတ်တီးမဟုတ်ဘူးအမြဲတမ်းပြောင်းလဲနေနိုင်တယ်ဆိုတာကိုတော့ခေါင်းထဲထည့်ထားမှာပါရာသီဥတုအကြောင်းတွေပြောပြီးပြီဆိုတော့အခု
ဒီရာသီဥတုကကျွန်တော်တို့ရဲ့ကျန်းမာရေးပေါ်ဘလို့တက်ရောက်မှုတွေရှိနိုင်တယ်လဲဆိုတာကိုဆက်ကြည့်ကြရအောင်အေးမြတဲ့ရာသီဥတုကတာယာတဲ့ဆိုပေမဲ့ကျန်းမာရေးအတွက်တော့သတိထားစရာတွေရှိနေပါတယ် အဓိကကတော့အေးတန်ကြောင်ကြံမာရေးထိခိုက်နေတာတွေပေါ့အထူးသဖြင့်သက်ကြီးရွယ်အိုတွေမှာပိုတရိထားရမှာပေါ့ဘာလို့ဖြစ်နိုင်လဲဆိုတော့ခန္ဓာကိုယ်ဘူးချင်းအရန်ကြပါတာမျိုးရှိပြီးသားနှလုံးယောဂါကိုပိုဆိုးစေတာမျိုးလေဖက်နိုင်ခြင်းများလာတာမျိုးတွေပေါ့ဒါပြင်တုတ်ကွေးတို့အဆုတ်ရောင်လို့အသက်ရှူလမ်းကြောင်းဆိုင်ရာယောဂါတွေအဆင့်မြေတဲ့နာကျင်ကြိုက်ခဲတာနောက်ပြီးမထင်မထတာကရေရခန်းချောက်တာမျိုးထီတောင်ဖန်နိုင်ပါတယ် အရေးကြီးဆုံးကတော့အန်ဒရီယာရှိတဲ့ခန္ဓာကိုယ်အပူချိန်ကြားဆင်းခြင်းရဲ့ရှေ့ပြည့်လက္ခဏာတွေကိုသိထားဖို့ပါပဲဥပမာအရေးပြားတဲ့အေးဆက်လာမယ်မျက်နှာကဖြူဖြောဖြစ်လာမယ်တုံတုံရင်ဖြစ်လာမယ်စကားပြောတာတွေနေခွေးပြီးစိတ်ရှုထွေးလာမယ်ဒါတွေဟာအရေးပေါ်ခြေတွေရောက်တော့မယ်ဆိုတဲ့အချက်ပြတန်းနေပါပဲ ကဲဒါဆိုဘလို့ကာကွယ်ကြမလဲနီလန်ဒီကတော့ရိုးရှင်းပါတယ်အထီးကတော့နှွေးထွေးနေဖို့ပဲအဝိအစားကိုတစ်ထက်ပိုဝစ်စင်တာဥဒုတ်တို့လက်အိတ်တို့လိုဟာတွေဝစ်တာမျိုးပေါ့ပြီးတော့နေရဲ့နေရာကိုနှွေးထွေးအောင်ထားဖို့လိုတယ်အစားအသောက်ပိုင်းမှာလည်းကိုယ်ခံအားကောင်းစေမယ့်အာဟာရပြည့်တဲ့အစာတွေစားပေးရမယ်ရာသီဥတုအေးလို့ရေမစားဘူးဆိုပြီးမတော့ပဲမနေပဲရေတက်ပြေဝနေအောင်တောက်ဖို့လည်းအရေးကြီးတယ်ပုံမှန်ကိုယ်လက်လှူရှာမှုလေးလုပ်ပေးတာလည်းကောင်းပါတယ်အားလုံးထက်အရေးကြီးတာကတော့စိုးရင်စရာလက္ခဏာတစ်ခုခုပေါ်လာပြီဆိုတာနဲ့ဆရာဝန်နဲ့ချက်ချင်းပြသဖို့ပါပဲ ဆိုတော့ခြုံပြောရရင်ဒီဇင်ဘာလဆိုတာကခရီးတွက်တွေတော့အိမ်မက်တစ်ခုလိုပါပဲတာရတယ်လာပါတယ်ဒါပေမဲ့တစ်ဖက်မှာလည်းမထင်မထားတဲ့ຢာတူတူအပြောင်းလာတယ်တတိထားရမယ့်ကြမ်းမိုင်းဆိုင်ရာအချက်လေးတွေလည်းရှိနေတယ်ဆိုတော့မမေ့တင်ဘူးပေါ့အားလုံးကိုခြုံငုံသိမြင်ဖြစ်ပြီးစမှုကောင်းကောင်းနဲ့ထွားမယ်ဆိုတော့ဒီဇင်ဘာလကမြန်မာနိုင်ငံမှာခရီးတွက်ဖို့အကောင်းဆုံးအခြေအနေတွေကတစ်ခုဖြစ်နေဦးမှာကတော့အသေးချပါပဲ